မင်္ဂလာပါရှင် Skynet Update Channel ကိုကြည့်ရှုအားပေးနေကြတဲ့ချစ်ခင်လေးစားပါတော့မိဘပြည်သူများရှင်ကျမတို့မြန်မာနိုင်ငံမှာရှိတဲ့လူဦးရေ80ရာခိုင်နှုန်းကတော့ကျေးလက်ဒေတာမှာနေထိုင်ကြတဲ့ပြည်သူလူထုများပဲဖြစ်ပါရဲ့ရှင်မိဘပြည်သူညီကောင်များရှင်အခုချိန်ကမှဆိုရင်တော့ကျမတို့နေထိုင်တဲ့ကမ္ဘာကြီးဟာရွာရေးနေရာလိုဖြစ်နေပြီးတော့မိမိတို့သိရှိလိုတဲ့အချက်လက်များကိုကွန်ပျူတာပေါ်မှာခလုတ်လေးတစ်ချက်နှိပ်ရုံနဲ့ချက်ချင်းသိရှိနိုင်မှာပဲဖြစ်ပါရဲ့ရှင်မိဘပြည်သူညီကောင်များရှင်အခုမြန်မာခေတ်ကာလမှာဆိုရင်တော့ ICT International Communication Technology ဆိုရင်တော့များစွာအသုံးဝင်ရရှိပါတယ်ရှင်မိဘပြည်သူညီကောင်များကိုဒီကနေ့မှာရိုက်ကူးတင်ဆက်ပေးခြင်းတဲ့စီစဉ်လေးကတော့ International Workshop on ICT for Rural Development ဆွေးနွေးပွဲအကြောင်းကိုရိုက်ကူးတင်ဆက်ပေးမှာပဲဖြစ်ပါရဲ့ရှင်မိဘပြည်သူညီကောင်များရှင်ဒီကနေ့ဆွေးနွေးပွဲမှာဆိုရင်တော့မြန်မာနိုင်ငံကွန်ပျူတာအတင်းကျုံတဲ့ဂျပန် Telecommunication and Engineering Council Service JTEC မှာတာဝန်ရှိသူများကမြန်မာနိုင်ငံမှာရှိတဲ့ကျေးလက်နေပြည်သူလူထုများအတွက်လိုအပ်တဲ့ e-village project စတင်အကောင့်ထဲပေါ်ဆောင်ရွက်မဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့လာရောက်ဆွေးနွေးတင်ဆက်ပေးမှာပဲဖြစ်ပါရဲ့ရှင်မိဘပြည်သူညီကောင်များရှင် e-village ဆိုတော့ကျွန်တော် Telecom Network မရရှိသေးတဲ့ကျေးလက်နေပြည်သူလူထုများအတွက် ICT နည်းပညာကိုပုံမပြီးသိရှိနားလည်နိုင်စေဖို့အတွက်မျှဝေပေးတဲ့ project တစ်ခုလည်းဖြစ်ပါတယ်ဒီကနေ့မှာကျင်းပပြုလုပ်တဲ့ International Workshop on ICT for Rural Development ဆွေးနွေးပွဲအကြောင်းကိုလည်းမိဘပြည်သူများသိရှိနိုင်စေဖို့အတွက်ဆက်လက်ရိုက်ကူးတင်ဆက်ပေးသွားကြပါမယ်ရှင်မိဘပြည်သူများရှင်ဒီကနေ့အခမ်းအနားစီစဉ်ရာမြန်မာနိုင်ငံကွန်ပျူတာအသင်းနာယကဦးတိုင်းဦးကနေပြီးတော့မြန်မာနိုင်ငံဟာမဖွံ့ဖြိုးဆဲနိုင်ငံဖြစ်တာနဲ့အညီမြန်မာနိုင်ငံရဲ့လူဦးရေ80ရာခိုင်နှုန်းခန့်ကကျေးလက်နေပြည်သူများပဲဖြစ်ပါတယ်အခုလိုမျိုးကျေးလက်နေပြည်သူများအတွက်လိုအပ်တဲ့ခေတ်မီနည်းပညာဗဟုသုတများကျယ်ဝနိုင်စေဖို့အတွက် e-village program ကိုအကောင့်ထဲပေါ်ပြခဲ့တာပါပြီးခဲ့တဲ့2014ခုနှစ်ဇူလိုင်လ9ရက်နေ့တွန်တေးမြို့နယ်ဖျားငုတ်တုံကျေးရွာမှာ e-village တစ်ခုကိုစတင်အကောင့်ထဲပေါ်ဆောင်ရွက်ဖြစ်ခဲ့ပါတယ်ဆက်လက်ပြီးတော့လည်းနောက်ထပ်ကျေးရွာများမှာလည်း IT နည်းပညာနဲ့ပတ်သက်တဲ့အသိပညာဗဟုသုတများကိုမျှဝေပေးသွားဖို့အတွက်အစီအစဉ်များစွာရှိပါကြောင်းဖြင့်အဖွင့်မှာစကားပြောကြားပေးခဲ့ပါတယ်ရှင် We are going to do socio-economic development in Myanmar. We cannot left out this. Now everybody knows that. Another truth is ICT is a must. It is a must. Without our ICT, I have been repeating so many times this. Without ICT, you can forget about socio-economic development. ဆက်လက်ပြီးတော့ Japan Telecommunication Engineering and Consulting Service JTEC မှာဥက္ကဋ္ဌဖြစ်သူဒေါက်တာ Yoshio Usumi ကနေပြီးတော့ ICT နည်းပညာဟာနိုင်ငံတနိုင်ငံအတွက်အလုံးသွင်းဝင်တဲ့ခေတ်မီနည်းပညာတစ်ခုဖြစ်ပါတယ် JTEC အနေနဲ့မြန်မာနိုင်ငံမှာရှိတဲ့ကျေးရွာနေပြည်သူလူထုများခေတ်ရေးစည်းကြောင်းအတိုင်းကမ္ဘာနဲ့တဝမ်းမှာဖြစ်ပေါ်နေတဲ့တည်င်းချက်လက်များကို update သိရှိနေရစေဖို့အတွက်ဆက်လက်ပြီးတော့ e-village ICT Center များကိုဖွင့်လှစ်ပေးသွားဖို့အတွက်အစီအစဉ်များရှိပါကြောင်းဖြင့်ပြောကြားပေးခဲ့ပါတယ်ရှင် A unique public organization which promotes international cooperation in ICT sector. Based upon more than 30 years experience and activities, I think we have made a contribution to the growth of telecommunications as we meet the demand. အဲ့နောက်မှာတော့မြန်မာကွန်ပျူတာဖက်ဒရေးရှင်းမှဒုတိယဥက္ကဋ္ဌပေါမောက္ခဒေါက်တာနုနယ်ဝင်းကနေပြီးတော့အခုလိုမျိုး e-village ကိုအကောင့်ထဲဖော်ပြခဲ့တာရည်ရွယ်ချက်2ရက်နဲ့မဟာဗျူဟာအချက်5ချက်ကြောင့်ပဲဖြစ်ပါတယ်ပထမရည်ရွယ်ချက်ကတော့ ICT ရဲ့အခန်းကဏ္ဍကိုမိမိတို့နေထိုင်တဲ့ပတ်ဝန်းကျင်မှာပုံမကောင်းမွန်အောင်ဆောင်ရွက်ပေးဖို့နဲ့ဒုတိယရည်ရွယ်ချက်ကတော့ကျေးလက်ဒေသများမှာခေတ်မီနည်းပညာအချက်လက်များကိုအကျယ်တဝင့်သိရှိနိုင်စေဖို့အတွက်ပဲဖြစ်ပါရဲ့ရှင်ဒါအပြင်ပထမဆုံးအကောင့်ထဲဖော်ပြခဲ့တဲ့ရန်ကုန်မြို့တွန်တေးမြို့နယ်ဖျားငုတ်တုံကျေးရွာကို2013ခုနှစ်အောက်တိုဘာလကကိုယ်တိုင်ကိုကျသွားရောက်လေ့လာခဲ့ပြီးတော့အဲ့ဒီဒေတာအတွက်လိုအပ်တဲ့ပညာရေးကျန်းမာရေးအစရှိတွေတို့ကိုဖွံ့ဖြိုးတိုးတက်အောင်ဆောင်ရွက်ပေးဖို့အတွက် e-village ICT ကိုဖွင့်လှစ်ပေးခဲ့တာပဲဖြစ်ပါတယ်။နောက်ထပ်လုပ်ကိုင်ဆောင်ရွက်ပြောမယ်။ program များကိုလည်းတက်ရောက်လာကြတဲ့ဧည့်သည်တော်များအတွက် brochure အနေနဲ့ရှင်းလင်းတင်ပြပေးခဲ့ပါတယ်ရှင်။ And CIC used for the cost allocation and the become sustainable use of ICT use cost allocation. And from these, and they can get the money and it's the sustainable use of CICC. ဆမရေမင်္ဂလာပါရှင် မင်္ဂလာပါ ဟုတ်
ကဲ့ပါဆရာမနာမည်နဲ့ဆရာမရာထူးတွေကိုအရင်ဦးဆုံးအနေနဲ့မိတ်ဆက်ပေးပါအောင်ရှင်ကျမနာမည်ကဒေါက်တာဒေါ်နွယ်နွယ်ဝင်းပါမြန်မာနိုင်ငံကွန်ပျူတာအသင်းချုပ်ရဲ့ဒုတိယဥက္ကဋ္ဌဖြစ်ပါတယ်ဟုတ်ကဲ့ပါဆရာမဒီကနေ့ရဲ့ workshop မှာဆိုရင်ဆရာမအနေနဲ့ဘယ်လိုမျိုးအကြောင်းအရာများကိုဆရာမအနေနဲ့ဆွေးနွေးတင်ဆက်ပေးမလဲဆိုတာလည်းပြပြပေးပါအောင်ရှင်ဒီနေ့ workshop မှာကတော့လေကျမတို့လုပ်ခဲ့တဲ့တွန်တေးမြို့နယ်ကဖျားငုတ်တူကြေးရွာမှာရှိတဲ့ e-village project လေးတစ်ခုအကြောင်းပြောမှာဖြစ်ပါတယ်။အဲဒီ village ကိုပြောပြရင်းနဲ့တွေ့ရှိရတဲ့အတွေ့အကြုံတွေနဲ့နောက်ပိုင်းရှေ့ဆက်ပြီးတော့လှုပ်ဆောင်မဲ့လုပ်ငန်းလေးတွေကိုပြောပြပေးမှာဖြစ်ပါတယ်။ဟုတ်ကဲ့ပါဆရာမ e-village ဆိုတာဒီ program ပေါ့နော်ဘယ်လိုမျိုး program မျိုးဖြစ်တယ်ဆိုတာလည်းတစ်ချက်လောက်အနေနဲ့မိတ်ဆက်ပေးပါအောင်ရှင်။ e-village ဆိုတာကတော့မြန်မာနိုင်ငံမှာရှိတဲ့ကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးအတွက် ICT အသုံးပြုတဲ့project လေးတစ်ခုဖြစ်ပါတယ်။အဲ့ဒါကျေးရွာတွေမှာ ICT နဲ့ပတ်သက်တဲ့နော် satellite စလောင်းလေးတွေရဲ့နောက် computer လေးတွေတက်ဆင်ပေးထားပါတယ်။အဲ့ဒါတက်ဆင်ပြီးတော့ CIC လို့ခေါ်တဲ့ community ICT center လေးတစ်ခုတီထောင်ပေးထားတာပါ။အဲ့ဒီ ICT center မှာကျေးရွာလူတွေကလာရောက်အသုံးပြုပြီးတော့အဲ့ဒီဒေသမှာရှိတဲ့ကျေးရွာသူကျေးရွာသားတွေရဲ့ဒေသဖွံ့ဖြိုးရေးပေါ့နော်သူတို့ရဲ့ဘဝဖွံ့ဖြိုးရေးအတွက်ကိုအထောက်အကူပြုနိုင်မယ်လို့ထင်ပါတယ်ဟုတ်ကဲ့ပါချက်လုံးအနေနဲ့ဒီ e-village program ပေါ့နော်စတင်အကောင့်ထဲဖော်ပြခဲ့ပုံလေးလည်းပြောပြပေးပါအောင်ရှင်e-village program ကိုစတင်အကောင့်ထဲပေါ်တာတော့2013ခုနှစ်အောက်တိုဘာလမှာပါအဲဂျပန်နိုင်ငံအဲ JTEC ပေါ့နော်ဂျပန် Telecommunication and Engineering Consulting အဖွဲ့ပေါ့နော်အဲဒီအဖွဲ့ကနေပြီးတော့လာရောက်ပြီးတော့ MCF နဲ့ပူးပေါင်းပြီးတော့ကျေးလက်ဒေသဖွံ့ဖြိုးရေးအတွက်လှုပ်ဆောင်ကြပါတယ်လို့ပြောပါတယ်အဲ့တော့2013ခုနှစ်နိုဝင်ဘာလမှာ MCF နဲ့ JTEC တို့ပူးပေါင်းပြီးတော့ MOU ထိုးခဲ့ပါတယ်အဲ့နောက်ပိုင်းမှာမှကျေးရွာတွေရွာကိုရွေးချယ်ပြီးတော့ပေါ့နော်ဒီe-village project လေးကိုစတင်ခဲ့တာပါဟုတ်ကဲ့ပါဒီ project အားဆိုရင်တော့ဘယ်နှစ်စီမံကိန်းလဲဆိုတာလည်းပြပြပေးပါအောင်ရှင်အခု project ကတော့2015ခုနှစ်ဆိုရင်ပြီးပါမယ်အဲ့ဒါတော့ဒီအခုတော့တက်ဆင်ပြီးတော့ဆက်လက်အသုံးပြုပြီးတော့လေ2015ခုနှစ်ဆိုရင်တော့ပြီးပါဟုတ်ကဲ့ပါချေဒီကနေ့ရဲ့ workshop ရဲ့အဓိကရည်ရွယ်ချက်လေးကိုလည်းပြပြပေးပါအောင်ရှင်ဒီကနေ့ workshop ရဲ့အဓိကရည်ရွယ်ချက်ကမြန်မာနိုင်ငံအနေနဲ့ကတော့ဒီအခုလုပ်တဲ့ e-village project မှာတွေ့ရှိရတဲ့အကြောင်းအရာတွေရဲ့ဆက်လက်လှုပ်ဆောင်မယ်ဆိုတဲ့အကြောင်းတွေ content business အကြောင်းတွေကိုဆွေးနွေးပါတယ်အဲ့ဒီအပြင်တခြားနိုင်ငံကပေါ့နော်ဂျပန်ကရောထိုင်းရောအင်ဒိုနီးရှားရောအဲ့ဒါ၃ခုကပေါင်းပြီးတော့ဒီမှာလာပြီးတော့ဆက်ရောက်ဆွေးနွေးပါတယ်အဲ့တော့သူတို့နိုင်ငံတကာမှာသူတို့လုပ်ခဲ့တဲ့အတွေ့အကြုံတွေပေါ့နော် experience တွေကနေမူတည်ပြီးတော့အားသာချက်အားနည်းချက်တွေကိုသူတို့တင်ပြမှာဖြစ်ပါတယ်အဲ့တော့မြန်မာနိုင်ငံအနေနဲ့လည်းသူတို့ရဲ့အားသာချက်အားနည်းချက်တွေကိုအတူယူပြီးတော့လိုအပ်တဲ့လုပ်ငန်းလေးတွေကိုဆက်လက်ပြီးတော့လှုပ်ဆောင်သွားမှာဖြစ်ပါတယ်ဟုတ်ကဲ့ပါချေဒီ e-village ဆိုတဲ့ဒီ program ပေါ့နော်စတင်အကောင့်ထဲပေါ်တဲ့အခါမှာမြန်မာနိုင်ငံအတွက်ဘယ်လောက်ထိအကျိုးရှိမယ်လို့ချက်အနေနဲ့ထင်မြင်မိပါလဲရှင်e-village ကတော့ဒီရွာလေးတူရွာကြည့်ရင်တော့နည်းနည်း ICT လောက်ကင်တတ်တယ်ပေါ့နော်ဒီဟာရဲ့ဖွံ့ဖြိုးတိုးတက်မှုလေးတွေကကျေးရွာရဲ့ဖွံ့ဖြိုးတိုးတက်မှုအနေနဲ့မြင်ပါတယ်မြန်မာနိုင်ငံရဲ့လူဦးရေ80%ကကျေးလက်ဒေသမှာနေတာပါဒါကြောင့်မလို့ဒီလိုမျိုးကျေးလက်ဒေသမှာရှိတဲ့ကျေးရွာလေးတွေဟာဖွံ့ဖြိုးတိုးတက်လာတယ်သူတို့ရဲ့ဗဟုသုတတွေမြင့်မားလာတယ်ကလေးတွေကလည်း ICT နဲ့ပတ်သက်ပြီးတော့လှုပ်ဆောင်တတ်လာတယ်ဆိုရင်မြန်မာနိုင်ငံတစ်ခွန်းလုံးရဲ့ပေါ့နော်အဲ့ဒီကလူမှုစီးပွားဘဝဖွံ့ဖြိုးတိုးတက်လာမှာဖြစ်ပါတယ်ဟုတ်ကဲ့ပါချက်လုံးအနေနဲ့ရှေ့ဆက်ပြီးတော့လှုပ်ဆောင်မဲ့လုပ်ငန်းဆောင်ရွက်ရှိရင်လည်းပြပြပေးပါအောင်ရှင်ရှေ့ဆက်ပြီးတော့လေအခု fund မူတည်တာပေါ့နော်အခုကတော့ဒီဟာ JTEC ကနေပြီးတော့သူတို့ fund ပေးတဲ့အတွက်ဒီရွာမှာလုပ်ခဲ့တာပါအဲ့တကယ်လို့သူတို့ကဟိုနင်းဖြစ်တယ်ဆိုဆက်လက်ပြီးတော့လဲ fund တွေရရှိမယ်ဆိုရင်တော့ဆက်ပြီးတော့ကြေးရွာတွေဆက်လက်လှုပ်ဆောင်မှာပါအဲ့လိုပဲNGO တွေပေါ့နော်ဒါမှမဟုတ် INGO တွေနောက်ပြီးတော့ company အကြီးတွေရဲ့ CSR တွေကနေပြီးတော့အားလုံးဝိုင်းဝန်းပံ့ပိုးကြမယ်အဲ့လို development partners တွေရှိလာတယ်ဆိုရင်ပေါ့နော်အဲ့ဒါဆိုရင်ကျမတို့အနေနဲ့ဆက်လက်ပြီးတော့ကျေးရွာပေါင်းမြောက်များစွာကိုဒါမျိုးတွေဆက်ပြီးတော့လုပ်ပေးမှာပါဟုတ်ကဲ့ပါချက်အနေနဲ့ပေါ့နော်နောက်ဆုံးအနေနဲ့ဒီကနေ့အခမ်းအနားတစ်စင်ဘာများဖြစ်ဆက်ပြီးတော့ပြောကြားလိုပါသေးတယ်ရှင်ဟုတ်ကဲ့ဒီလုံးနေတဲ့ e-village project ကပေါ့နော်မြန်မာနိုင်ငံမှာရှိတဲ့ကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးကိုဆောင်ရွက်နေသလိုမြန်မာနိုင်ငံတစ်ခုလုံးရဲ့လူမှုစီးပွားဘဝဖွံ့ဖြိုးတိုးတက်ရေးအတွက်လည်းအထောက်အကူပြုနိုင်မယ်လို့ထင်ပါတယ်မြန်မာနိုင်ငံကွန်ပျူတာအသင်းချုပ်နဲ့အသင်းများကလည်းအဲ့မြန်မာနိုင်ငံမှာ ICT အသုံးချမှုနဲ့ဖွံ့ဖြိုးတိုးတက်ရေးအတွက်ကိုအားကျိုးခွန်စိုက်ပေါ့နော်လှုပ်ဆောင်နေကြတယ်ဆိုတာကိုပြောချင်ပါတယ်ဟုတ်ကဲ့ပါချေအခုလိုမျိုးစိတ်ရှိလက်ရှိနဲ့ဖြည့်ကြပေးတဲ့အတွက်တမီးတို့ Sky နဲ့ Update Channel ကနေပြီးတော့ချေကိုကျေးဇူးများတင်ရှိပါတယ်ရှင်
Skynet update ကိုလည်းကျေးဇူးအများကြီးတင်ရှိပါတယ် အိမ်နောက်မှာတော့ ITU Association of Japan မှာဒုတိယဥက္ကဋ္ဌ Mr. Yasuhiko Kawasumi ကနေပြီးတော့ Rural Development by ICT နဲ့ပတ်သက်၍လက်ရှိဆောင်ရွက်နေတဲ့ e-village ရဲ့အနှစ်ချုပ်အကြောင်းအရာများနဲ့တူလှုပ်ဆောင်ချက်များကိုတင်ပြဆွေးနွေးပေးခဲ့ပါရရှင် Study Group 1, which is dealing with rural communication development. This photo, the study itself is started from the WTBC 94 Buenos Aires, Argentina, but I succeeded the previous. It is in my impression that it is a cause of the poverty. ဆရာမင်္ဂလာပါရှင် မင်္ဂလာပါခင်ဗျာ ဟုတ်ကဲ့ပါဆရာနာမည်နဲ့ဆရာရာထူးတို့အရင်ဦးဆုံးအနေနဲ့မိတ်ဆက်ပေးပါအောင်ရှင် ကျွန်တော်နာမည်ဇော်မင်းဦးပါခင်ဗျာမြန်မာနိုင်ငံကွန်ပျူတာအသင်းချုပ်ရဲ့အထွေထွေမှုဖြစ်ပါတယ် ဟုတ်ကဲ့ပါဆရာဒီကနေ့အခမ်းအနားမှာဆိုရင် e-village နဲ့ပတ်သက်ပြီးတော့ဆွေးနွေးတင်ဆက်ပေးခဲ့ပါတယ်ဆရာဒီ e-village ရဲ့ပတ်သက်ပြီးတော့ဆရာအနေနဲ့ဒီအကြောင်းအရာဒီ program ကဘယ်လိုမျိုးအကြောင်းအရာမျိုးဖြစ်တယ်ဆိုတော့လည်းတစ်ချက်လောက်အနေနဲ့မိတ်ဆက်ပေးပါအောင်ရှင် အဓိကကျွန်တော်တို့ကဗျာ e-village တို့ပြီးကျွန်တော်တို့ပေးတာအဓိကကတော့ဒီ village မှာပေါ့နော်ဒီ information နဲ့ ICT center လေးပါပဲဒါကိုနည်းနည်းလေးကိုလို့ပြုလို့ရအောင်လို့ e-village တို့ကျွန်တော်တို့ပေးလိုက်တာပေါ့နော်အဓိကကတော့ rural မှာရှိတဲ့ဒီကျွန်တော်တို့ဒီဟိုပါပေါ့နော်ပြည်သူတွေအနေနဲ့ပေါ့နော် ICT နဲ့ကျွန်တော်ထိတွေ့ခွင့်ရဖို့နောက် internet နဲ့တခြားကျွန်တော် information တွေကိုအလွယ်တကူနဲ့ရအောင်လို့ဒီ center ကနေပြီးတော့ကြတော့ကျွန်တော်တို့ဖန်တီးပေးပေါ်မှာဖြစ်ပါတယ်ဟုတ်ကဲ့ပါဆရာအခုလိုမျိုး e-village program တွေဆိုရင်မြန်မာနိုင်ငံမှာရှိတဲ့ကျေးရွာတော်တော်များများကိုဆရာတို့အနေနဲ့စတင်အကောင့်တွေဖော်မယ်လို့လည်းသိရပါတယ်အဲ့ဒီအတွက်ကြောင့်မို့မြန်မာနိုင်ငံမှာရှိတဲ့ပြည်သူလူထုတွေရဲ့ဒီ e-village ကိုစတင်အကောင့်တွေဖော်တဲ့အခါမှာဘယ်လောက်ထိအကျိုးတက်ရောက်မှုတွေများစွာရရှိမလဲဆိုတာလည်းပြပြပေးပါအောင်ရှင်ကျွန်တော်တို့ e-village ကပေါ့နော်အဓိကကတော့ ICT သုံးနိုင်အောင်လို့ကျွန်တော်တို့ကဟိုလုပ်ပေးလိုက်တဲ့နေရာလေးပေါ့နော်အဲ့တော့ကျွန်တော်တို့က ICT ကြောင့်ဘာဖြစ်သွားမလဲဆိုရင်အခုကျွန်တော်တို့ပြောနေတယ်ပေါ့နော်မကြိုင်လဲ mobile တွေက rural area တွေသွားမှာပေါ့အဓိကကတော့ information access ကကျေးရွာတွေထက်အဲ့တော့ဘယ်လောက်ထိဖြစ်သွားနေလဲဆိုတော့ကျေးရွာမှာရှိတဲ့လူတွေရဲ့လူနေမှုဘဝကလုံးဝကိုလက်ရှိသွားနေတဲ့ပုံစံနဲ့လုံးဝပုံစံပြောင်းသွားနိုင်တယ်ကျွန်တော်တို့မှန်းထားတာဟိုတိုးတက်လာမယ်နောက်ပြီး information တွေပို့ရတဲ့အတွက်သူတို့ဒီအခုတည်းပို့ပြီးတော့သူတို့ရဲ့တွေးတာခေါ်တာနဲ့သူတို့လုံပုံကိုင်မှုတွေအားလုံးကလုံးဝပြောင်းသွားလိမ့်မယ် rural area မှာရှိတဲ့လူတွေအားလုံးရဲ့အတွေးခေါ်နဲ့လုံကိုင်နေတဲ့နောက်စီးပွားရေးပုံစံအားလုံးလုံးဝပြောင်းလဲသွားမယ်လို့ကျွန်တော်မှန်းထားပါတယ်ဟုတ်ကဲ့ပါဆရာဒီစီမံကိန်းကရောဘယ်နှစ်စီမံကိန်းလဲဆိုတာလည်းပြပြပေးပါအောင်ရှင်အမှန်တော့ကျွန်တော်ဒီဥစ္စာကျွန်တော်တို့ကတော့ဖြစ်နိုင်မယ်ဆိုရင်တော့ဗောနော်ဒါကျွန်တော်တပီလုံးကိုကျွန်တော်တို့လုပ်ချင်တာပေါ့နော်အဲကျွန်တော်တို့မှန်းထားတဲ့စီမံကိန်းက 4-year plan ကျွန်တော်တို့ထင်တဲ့အတိုင်းပေါ့နော်ကျွန်တော်တို့က donor တွေလည်းရမယ် international organization တွေလည်းကျွန်တော်တို့နဲ့ပူးပေါင်းပါဝင်မယ်ဆိုရင်တော့၄နှစ်အတွင်းမှာကျွန်တော်ဗမာပြည်မှာရှိတဲ့ကြေးရွာတော်တော်များများပေါ့ကျွန်တော်တို့မှန်းထားတာတော့ခမန်းကြေ6000ပတ်ဝန်းကျင်လောက်မှန်းထားတယ်ရောက်သွားမယ်လို့ကျွန်တော်တို့မှန်းပါတယ်၄နှစ်ပေါ့ဟုတ်ကဲ့ပါဆရာတို့ပြီးခဲ့တဲ့ဇူလိုင်လ9ရက်နေ့မှာဆိုရင်လည်းဖျားငုတ်တို့ကြေးရွာကိုတွားရောက်ပြီးတော့ဆရာတို့ ICT opening ceremony ကိုစတင်ဖွင့်လှစ်ခဲ့ပါတယ်ဆရာအခုဒီနောက်ထပ်ရောဘယ်ကြေးရွာတွေကိုဆရာတို့အနေနဲ့ကိုယ်တိုင်ကိုယ်ကျတွားရောက်ပြီးတော့ဆရာတို့ဒီ e-village ICT opening ceremony ကိုဖွင့်လှစ်ပေးဖို့အတွက်စီစဉ်များစွာရှိပါလဲဆိုတာလည်းပြပြပေးပါအောင်ရှင်ကျွန်တော်တို့စဉ်းစားထားတာတော့အခုလောလောဆယ်ပထမမူလစဉ်းစားတော့ဖျားငုတ်တို့ရဲ့မန်လေးတိုင်းကတရွာကိုစဉ်းစားတာပေါ့နော်အဲ့တော့အခုကျွန်တော်တို့ထပ်ပြီးကျွန်တော်တို့ထဲမှာလည်းကျွန်တော်တို့ဆွေးနွေးနေတယ်ကျွန်တော်တို့ကိုယ်တိုင်ပေါ့အခုဒါကတော့ကျွန်တော်ဂျပန်နဲ့တွဲပြီးလုပ်တာပေါ့နော်အခုကျွန်တော်တို့ကိုယ်တိုင်ပေါ့ကျွန်တော်တို့အနေနဲ့ဒီကြေးရွာတွေပေါ့နော်ဒါလုံနိုင်အောင်လို့ကျွန်တော်တို့ဒါအခုစ조사နေတယ်နောက်တစ်ခုကလည်းကျွန်တော်တို့ဘာလုပ်နေလဲဆိုတော့ကြတော့တခြားပေါ့နော်စီးပွားရေးအဖွဲ့အစည်းတွေနဲ့ကျွန်တော်တို့ညှိနှိုင်းနေတာလေးတော့ရှိပါတယ်အဲ့တော့ကျွန်တော်တို့မှန်းတာတော့နောက်ထပ်6လအတွင်းလောက်မှာဆိုရင်နောက်ထပ်ကြေးရွာခမန်းကြီး10ရွာလောက်တော့ကျွန်တော်တို့ဖြစ်သွားမယ်လို့မှန်းပါတယ်ခင်ဗျာဟုတ်ကဲ့ပါဆရာနောက်ထပ်တစ်ခုသိချင်တာပေါ့နော် e-village ICT opening ceremony ဒီကြေးရွာတွေရွာမှာဒီလိုမျိုး ICT opening ceremony ဖွင့်လှစ်ပေးတဲ့အခါမှာဆရာတို့အနေနဲ့ဘယ်လိုမျိုး facility တွေပါဝင်နေဆိုတာလည်းသိချင်ပါတယ်ရှင်အဓိကတော့ကျွန်တော်တို့ဟိုပါပေါ့နော် connectivity ပေါ့ link လေးတစ်ခုပါတယ်နောက်တစ်ခုက computer ပါတယ်နောက်ကြတော့ genset ပါတယ်နောက်အခုဒီကြေးရွာမှာဆို solar ပါပါတယ်အဲ့တော့အဲ့ဒါအပြင်ဒီကောင်နဲ့ဒီ project နည်းနည်းကြီးတယ်ဒီကြေးရွာနဲ့မဟုတ်ဒီကြေးရွာနဲ့ဆက်ဆက်နေတဲ့နောက်ကြေးရွာတစ်ခုကိုကျွန်တော်တို့ကဗာပေးမှလဲဆိုတော့ wireless နဲ့ချိတ်မယ်ချိတ်ပြီးနောက်ကြေးရွာမှာလည်းထပ်ပြီးတော့ဒီလိုမျိုးတစ်ခုထပ်ပြီးတော့စောက်မှာပါ link ကတော့ဒီတစ်ခုပဲဒါပေမဲ့ကြေးရွာတစ်ခုကနေနောက်ကြေးရွာတစ်ခုကိုကျွန်တော်တို့က wireless link နဲ့ချိတ်ပြီးတော့ဆက်သွားပါခင်ဗျာတကယ်တော့ဆရာတို့အနေနဲ့ e-village ကိုစတင်ကောင်းခဲ့ဖော်တဲ့ဒီကြေးရွာတရွာအနေနဲ့ရရှိမဲ့သူတို့အနေနဲ့ဘုဒ္ဓတာတွေရောဘာတွေများဖြစ်မလဲဆိုတာပြပြပေးပါအောင်ရှင်ကျွန်တော်တို့အဲ့ထဲမှာ content တွေပေါ့နော်ဒါကျွန်တော်တို့ကဒီကြေးရွာ e-village ပဲတီးတန့်ပေးထားတဲ့ content ပေါ့နော်အဲ့ content တွေမှာပဲကြည့်မယ်ဆိုရင်တော့မှသူတို့အတွက်စိုက်ပျိုးရေးမွေးမြူရေးနီးလန်းတွေနောက်ပြီးတော့ကြတော့ကျွန်တော်တို့ဒီပေါ့လေ
first 8လို့ပုံမျိုးနော်ဟိုကျမရေးဟိုဟာမရှိခင်မှာတခုခုဖြစ်ခဲ့လို့ရှိလို့ရှိရင်ဘာလုပ်ရမလဲပေါ့နော်အဲ့လိုမျိုးလုပ်ပါမယ် procedure တွေအဲ့လိုမျိုးသတင်းချက်တွေတော်တော်များကိုကျွန်တော်တို့စူးစီးပေးထားတယ်တနေရာထဲမှာပေါ့နော်အခုလက်ရှိအချိန်မှာဒါကတပိုင်းမှာ e-village နဲ့ပတ်သက်ပြီးတော့အဲ့ဒါမဟုတ်တော့မှသူက internet ကတဆင့်တခြားအချက်လက်သတင်းအချက်လက်တွေအားလုံးကိုသူတို့လိုချင်တဲ့သတင်းအချက်လက်တွေတော်တော်များကို internet ကတဆင့်ကိုရရှိနိုင်မှာအဲ့တော့နှစ်ပိုင်းရှိနေတာပေါ့နော်ဒါ internet connectivity လည်းပေးထားပြီးသားနောက်တစ်ခုကဒီအတွက်ကိုတည်တံ့လုပ်ပေးထားတဲ့ content တွေထဲမှာကို information တော်တော်များပါပြီးသားဖြစ်ပါတယ်ဟုတ်ကဲ့ပါဆရာဒီကနေ့ခဏတစ်စင်းပေါ့နော်ဆရာကြည့်ရှုနေကြတဲ့မိဘပြည်သူတွေများအတွက်ဗာများဖြစ်ဆက်ပြီးတော့ပြောကြားချင်ပါတယ်လေရှင်ကျွန်တော်တို့အနေနဲ့ကျွန်တော်ဟိုပါပေါ့နော်ဒါကျွန်တော်ရဲ့ public ကဒီနဲ့ပြောတာပါဒီ e-village ကပေါ့နော်တကယ်တော့ဒီ rural area development ပေါ့လေအခုကျွန်တော်တို့တိုင်းပြည်ရဲ့တကယ်တိုးတက်ဖို့ဆိုရင်ဒါ rural မှာလူများတော့အဲ့ဒီဥစ္စာအတွက် ICT အသုံးချနိုင်အောင်လုပ်ပေးတာပေါ့တော့အဲ့မှာရှိတဲ့လူတွေအနေနဲ့ ICT အသုံးချရုံနဲ့မကဘဲနဲ့ကျွန်တော်တို့ဒီဥစ္စာဒီဟိုဘာမှဖြစ်လာမယ်ဆိုတော့ကျွန်တော်တို့ဒီ content စီကျွန်တော်တို့ပေါ်လာနိုင်တယ်ပေါ့ဒါတွေကိုဖြစ်ပြီးတော့ content industry တက်လာမယ်သဘောကတော့ ICT industry လည်းကျွန်တော်တို့တက်လာမယ်တစ်ဖက်မှာလည်းဒီရွာမှာရှိတဲ့လူတွေကဒီ center လေးတွေကိုတီထောင်ခြင်းအပြင်အခုကျွန်တော်တို့က donation မော်တယ်နောက်ဆိုရင်တော့ business ကတော်တူတို့ရမယ်မော်တယ်ဖြစ်လာပါပေါ့နော်အားချင်းအပြင်ကြေးရွာတွေမှာလည်း IT နဲ့ပတ်သက်တဲ့ entrepreneur ပေါ့နော်ဒါတွေကျွန်တော်တို့ပေါ်လာနိုင်ပါတယ်အဲ့တော့အခုကြီးစုနေတဲ့လူတွေတွေကနေပြီးတော့ကိုကြေးရွာမှာပေါ့နော်ကိုပိုင်ပေါ့လှုပ်ချင်တယ်ဆိုရင်ကျွန်တော်တို့ကကူညီဖို့အသင့်ပါပဲကျွန်တော်တို့ content တွေကျွန်တော်တို့ပေးမယ်ကျွန်တော်ဤပညာထောက်ပံ့မှုတွေကျွန်တော်တို့ပေးပါမယ်ကိုကြေးရွာမှာကိုလှုပ်ချင်တယ်အဲ့တော့အဖွဲ့အစည်းတွေတယောက်ချင်းတော့လည်းအဖွဲ့အစည်းတော့လည်းလုပ်မယ်ဆိုကျွန်တော်တို့ကကူညီဖို့အသင့်ပါပဲဒါတွေကလည်းတကယ်လှုပ်တဲ့နဲ့ကိုရက်ရွာတိုးတက်ဖို့ကိစ္စဖြစ်ပဲလို့ကျွန်တော်အနေနဲ့ပြောကြားလိုပါတယ်ဟုတ်ကဲ့ပါဆရာအခုလိုမျိုးစိတ်ရှိလက်ရှိနေဖြေကြားပေးတဲ့ဆရာတို့မျိုး Sky နဲ့ Up to Date Channel ကနေရောကျေးဇူးများတင်ရှိပါတယ်ရှင်ကျွန်တော်လည်းကွန်ပျူတာသင်ချုပ်ကိုစား Sky နဲ့ကိုအထူးပဲကျေးဇူးတင်ရှိပါတယ်မိဘပြည်သူများရှင် e-village project ဟာဆိုရင်တော့ကျေးလက်ဒေသတွင်းမှာနေထိုင်ကြတဲ့မိဘပြည်သူများအနေနဲ့လိုအပ်တဲ့ ICT နည်းပညာများဖြစ်တဲ့ satellite ကွန်ပျူတာနဲ့အခြားသော ICT ပစ္စည်းများကိုအကျွမ်းတဝင်အသုံးပြုနိုင်ပြီးတော့ကျေးလက်ဒေသအတွင်းမှာလူမှုရေး၊ကျန်းမာရေး၊ပညာရေးအစရှိတဲ့အခန်းကဏ္ဍများကိုမြင့်တင်ပေးနိုင်တဲ့ project တစ်ခုပဲဖြစ်ပါရဲ့ရှင်ဒီ project စီမံကိန်းကတော့ကျေးရွာပေါင်း6000ခန့်ကို e-village ICT တိစောက်ပေးဖို့အတွက်ဆောင်ရွက်သွားမယ်လို့လည်းသိရပါတယ်ရှင်ချစ်ခင်လေးစားပါတော့မိဘပြည်သူညီကောင်များကိုဒီကနေ့မှာရိုက်ကူးတင်ဆက်ပေးတဲ့စီစဉ်လေးကတော့ International Workshop on ICT for Rural Development ဆွေးနွေးပွဲအကြောင်းကိုရိုက်ကူးတင်ဆက်ပေးခဲ့ခြင်းပဲဖြစ်ပါတယ်ရှင်မိဘပြည်သူညီကောင်များရှင်ဒီကနေ့ဆွေးနွေးပွဲမှာဆိုရင်တော့ကျမတို့မြန်မာနိုင်ငံကွန်ပျူတာအတင်းချုပ်နဲ့ Japan Telecommunication Engineering Council Service JTEC မှာတာဝန်ရှိသူများကမြန်မာနိုင်ငံမှာရှိတဲ့ကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးအတွက် e-village စတဲ့အကောင့်ထဲပေါ်ဆောင်ရွက်မယ့်အကြောင်းအရာနဲ့ပတ်သက်ပြီးတော့လာရောက်ဆွေးနွေးတင်ပို့ပေးသွားတာပဲဖြစ်ပါတယ်ရှင်မိဘပြည်သူညီကောင်များရှင် e-village ဆိုတာတော့ကျမတို့ Telecom လောက်ဝမရရှိသေးတဲ့ data များမှာ ICT နည်းပညာနဲ့ပတ်သက်ပြီးတော့မျှဝေပေးတဲ့ program တစ်ခုလည်းဖြစ်ပါတယ်ရှင်ပြီးခဲ့တဲ့2014ခုနှစ်ဇူလိုင်လ9ရက်နေ့မှာဆိုရင်တော့ကျမတို့တွန်တင်းမြို့နယ်ဖျားကုတ်တို့ကျေးရွာမှာစတင်ပြီးတော့ e-village တစ်ခုကိုအကောင့်ထဲပေါ်ဆောင်ရွက်ပေးခဲ့ပါတယ်နောက်ထပ်လည်းကျမတို့လူအပ်နေတဲ့ကျေးရွာများကိုကိုယ်တိုင်ကိုယ်ကျသွားရောက်ပြီးတော့ e-village ကိုစတင်အကောင့်ထဲပေါ်ဆောင်ရွက်ပေးမယ်လို့လည်းသိရပါတယ်ရှင်ကျမတို့ရဲ့ဒီကနေ့စီစဉ်လေးကိုကြည့်ရှုအားပေးခဲ့ကြတော့လည်းကျေးဇူးများတင်ရှိပါတယ်ရှင်